2021 February 6 အနာသိမ်းပြီးသတင်းစာလွတ်လပ်ခွင့်ပျောက်ကွယ်သွားတဲ့အခါတိုင်းရင်းသားပြည်နယ်တွေမှာအခြေစိုက်တဲ့သတင်းမီဒီယာသမားတွေလည်းပြပကိုကြောင်းရွှေ့အခြေချကြရပါတယ်။တခြား journalist တွေလိုပဲလုံခြုံရေးအခက်ခဲ၊ဘာသာရေးအခက်ခဲစသဖြင့်စိန်ခေါ်မှုအမျိုးမျိုးကိုသူတို့လည်းကြုံကြရပါတယ်။ဒါပေမဲ့သူတို့ရဲ့အဓိကစိုးရိမ်မှုတွေကရန်ကုန်နဲ့မန္တလေးလိုမြို့ကြီးတွေကကြောင်းရွှေ့လောက်ကင်ကြတဲ့သတင်းမီဒီယာသမားတွေနဲ့မတူကွဲပြားကြတာတွေရှိနေပါတယ်။ပထမဒီ2020စစ်ပွဲပေါ့နော်2020စစ်ပွဲမှာကတည်းကသူရသတင်းဌာနတွေကိုပြစ်မှတ်ထားတယ်လေ။အာအဲ့ဒီတုန်းကဆိုရင်ပြည်တွင်းမှာပဲရှိကြသေးတယ်။ကျမတို့သတင်းဌာနလည်းနရေစရာအနေနဲ့လည်းစွတ်တီမျိုးမှာပဲအလုံးလုံးတာ။ဆိုတဲ့အခါမှာကျတော့ဒါပြောရမယ်ဆိုရင်တကယ်ဟိုမြေပြင်မှာအလုံးလုံးနေရတဲ့အခါကျတော့ပိုစင်ခေါ်မှုများတာပေါ့နော်။အာပိုစင်ခေါ်မှုများတယ်။ဒီဘယ်လိုပြောမလဲ။သတင်းကမှန်ကန်နေရင်တောင်မှပဲကို့ကိုဘာမှဆိုလာပြီးတော့လုံနိုင်တယ်ဘယ်အချိန်မှဆိုလာပြီးဖန်နိုင်တယ်အာပြီးရင်အဲ့2020အထဲမှာဆိုလို့ရှိရင်အာကျမတို့သတင်းဌာနကဒီအာတိုက်ပွဲမဖြစ်ခင်ကတည်းကနေရုံးကိုဝင်စီးခံထားရတယ်ပေါ့နော်ဆိုတဲ့အခါမှာကျတော့အကုန်လုံးကအခက်အခဲဖြစ်ကြတယ်အဆင်မပြေဖြစ်ကြတယ်ဟိုပြောရမယ်ဆိုရင်ကို့အပါအဝင်ကို့မိသားစုတွေကအစားရိုက်ခတ်မှုရှိတယ်ဒီအလို့ပေါ်မှာလေဆိုရင်သတင်းယူရရယူမှုအပိုင်းမှာလည်းပဲအများကြီးအဆင်မပြေဖြစ်နေတာပေါ့အာအရင်တော့ကဆိုလို့ရှိရင်နည်းနည်းအဆင်ပြေသေးတယ်ပေါ့နော်ဌာနဆိုင်ရာတွေမှာသွားပြီးသတင်းယူရတာဖုန်းနဲ့ဆက်သွေးရတာဖြစ်ဖြစ်အဆင်ပြေသေးတယ်အာဒီနောက်ပိုင်းမှာအဲတိုက်ပွဲတွေဖြစ်လာတဲ့အခါမှာကျတော့အဆင်မပြေတော့သတင်းယူရတဲ့အပိုင်းမှာလည်းအများကြီးအခက်အခဲဖြစ်တယ်ဟိုအပြင်ကိုသွားပြီးသတင်းယူတဲ့အချိန်မှာဆိုလို့ရှိရင်လည်းငါဘယ်အချိန်မှာဖမ်းမလဲပေါ့သိရမလားငါသတင်းသမားမှန်းသူတို့သိနေလားဆိုတော့ခန်းစားချက်ကသတင်းသမားတိုင်းမှာဖြစ်ရတယ်ဆိုတော့ဒါတော့အဓိကပြဿနာတွေဖြစ်တယ်ဆိုတော့ဒီ2023ဒီအခုတိုက်ပွဲဆိုလို့ရှိရင်ပို့ပြီးတော့ပြင်းထန်တယ်တိုက်ပွဲမဖြစ်ခင်ကတည်းကသူတို့ကဒီသတင်းထောက်တွေကိုအဓိက focus ထားပြီးတော့ live ပြီးတော့ဘယ်လိုပြောမလဲစောင့်ကြည့်တာမျိုးတို့အာပြီးရင်ဒီသတင်းသမားတွေကို live ပြီးတော့ချိန်ချောက်တာမျိုးတွေခံရတယ်နောက်တစ်ခုကဒီသတင်းဌာနတွေကိုဝင်စီးတာမျိုးတွေလည်းဖြစ်သွားတယ်နောက်ပြီးသတင်းသမားတွေရဲ့အိမ်တွေကိုလာပြီးတော့မှွေနောက်တာမျိုးစစ်ဆေးတာမျိုးတွေဖြစ်လာတယ်ပေါ့နော်ဆိုတဲ့အခါမှာကျတော့ဒါလုံးဝမလုံခြုံတဲ့အခြေအနေဖြစ်တယ်ဒါအခုလက်ရှိမှာဆိုလို့ရှိရင်ဒီမြေပြင်ကိုသွားပြီးသတင်းယူနေတဲ့သတင်းသမားတွေအတွက်ဆိုလည်းပဲအဲ့လိုပဲသူတို့ကိုယ်တိုင်ကိုယ်ကဒါပြည်သူတွေအားလုံးနဲ့ဒန်းတူပဲစစ်ပွဲရဲ့ဒဏ်ကိုခံနေကြရတယ်။အဲ့အထဲကမှသတင်းယူရတဲ့အခါကျတော့တချို့ဆိုရင်ဒီတိုက်ပွဲဖြစ်နေတဲ့အချိန်မှာပဲအာဘုံလင်းလေးကသတင်းယူနေတာပါပေါ့နော်။ဘုံလင်းလေးကသတင်းယူနေအသက်ရှူတဲ့ကမွန့်ချက်လာပြီ။ဒါ line ကလည်းရမနေဘူးပေါ့နော်။အဲ့လိုအခက်ခဲတွေကြာကသူတို့တွေကဒါသတင်းတွေပို့ကြတယ်ပေါ့နော်။ဆိုတော့ဒါအရန်ကိုခက်ခဲတဲ့သတင်းယူရတဲ့အခက်ခဲဆုံးကာလကဒီတိုက်ပွဲကာလတွေမှာဆိုရင်အရန်ကိုစိုးရပါတယ်။အဓိကတော့ကိုရီးယားဟိုပါဘောเนาะဒီမြေပြင်ဆင်းနေပြီးတော့တွားလာရတာခက်ခဲဆုံးပဲဘောเนาะဒီတိုက်ပွဲကဟိုပါဘောဒီတောင်ပိုင်းဆိုလဲအချင်းချင်းကြားထဲမှာဆိုဝင်တွားပြီးတော့တရင်ယူလို့မရဘူးဘောเนาะကိုကဒီ line ပေါ်မှာပြည့်ဒါမဲ့တစ်ဖက်ကတော့ကိုယ့်ရဲ့မြေပြင်မှာ CJ တွေဆိုရင်လဲတိတ်တိတ်လေးလှုပ်ရှားရရှိတယ်တချို့ CJ တွေဆိုချိန်ချောက်ခံရတာရှိတယ်ဖမ်းဆီးခံရတာရှိဘောเนาะဒါပေမဲ့တော့ကိုပြန်လွတ်လာတာတော့ရှိရပါတော့ဒီဖန်းစီခံရတာရှိရအာဒါတီဟာတွေကလည်းဘသူကဖန်းလဲဆိုတိုင်းရင်သားနဲ့နှက်ကင်တွေကိုယ်တိုင်းကစီဂျီတွေကိုဖန်းတာတွေရှိရပါတော့ဒီစစ်ကောင်စီကလက်ရှိလက်တော်တော့ဖန်းတာတွေကတော့မရှိချိန်ချောက်တာတော့ရှိရပါတော့တိုင်းသားလက်နှက်ကင်တွေကဖန်းတာတွေတော့ဖြစ်လာတော့အရန်ကိုခက်ခဲလာမှာသူတို့ဘက်ကလည်းတရင်မပေးရတော့တချို့ကဒီမြောက်ပိုင်းမှာဆိုတော့တော်တော်အခြေအနေဆိုးတယ်ပေါ့စီဂျီတွေကအရန်အားကောင်းလာတော့မြောက်ပိုင်းစီဂျီအားကောင်းလာတော့ဒီတည်င်းမပေးရတဲ့ပြဿနာတွေကဖြစ်လာတယ်အဲ့တခုပေါ့နော် CJ တွေကလည်းကိုယ်တိုင်ချင်းချောက်ခံရတယ်တိုင်းရင်းသားနဲ့နှက်ကင်ကိုယ်တိုင်ကလည်းစစ်အာဏာရှင်ကိုတော်လှန်ပေးမဲ့တစ်ဖက်ကဒီအာဏာရှင်ဆန်သွားတဲ့ဟာတွေရှိရပေါ့နော်မီဒီယာတွေကိုလည်းသူတော့တိုက်ခိုက်လာတာရှိရအဲ့ဒါတွေကအရန်ကိုစိန်ခေါ်မှုတခုဖြစ်လာတယ်ပေါ့ဘာကြောင့်တိုင်းသားသတင်းဌာနဆိုတာရှိလာရတာလဲပေါ့နော်ဆိုတော့တတချက်ကအရင်ကာလတွေဒီတုန်းကဆိုလို့ရှိရင်တိုင်းရင်းသားတွေရဲ့ဒီဌာနတိုင်းသားတွေရဲ့အခွင့်အရေးတွေသူတို့ရဲ့ပြောချင်တဲ့အသံတွေဘယ်သူမှမဖော်ထုတ်နိုင်ဘူးပေါ့နော်ပြောမယ်ဆိုလို့ရှိရင်တကယ်မြို့ပြအခြေဆိုင်မိတွေရာတွေကဆိုတော့ခါတော့ဒါကြောင့်မို့လို့လဲကျမတို့ကကိုယ်တိုင်းသားပြည်သူလူထုရဲ့အသံတွေကိုကျမတို့ဖော်ထုတ်ပို့တွေ့ရဲနောက်ပြီးတော့ဒီတိုင်းသားနေမြေဒေသတွေကဖြစ်ပျက်မှုလူခွင့်ချွတ်ဖောက်မှုအပါဝင်တခြားဇာဝတ်နေရေးစီးပွားရေးအကုန်လုံးပေါ့နော်အဲ့ဒါတွေကိုလည်းနောက်တဘာပတ်ဝန်းကျင်ကအဆောက်ပေါ့လို့မြေရာအဆုံးကျမတို့ကဒါတွေကိုတတ်နိုင်သလောက်လဲလမ်းမီသလောက်ကျမတို့တင်ဆက်ဖော်ပြဖို့အတွက်တောင်းဝန်ရှိတယ်ဆိုတော့ခံယူခြင်းနဲ့ကျမတို့ဆက်လက်လှုပ်ဆောင်နေတယ်ဒီကာလပြီးရင်ဆက်လက်ပြီးတော့လည်းပြန်လည်ထူထောင်ရေးကာလတွေ
ဒီရှိလာတဲ့ခါကြလို့ရှိရင်လေဒီသတင်းအချက်လက်ဆိုတာကျွန်တော်တို့တိုင်းရင်းသားပြည်သူလူထုအားလုံးတနိုင်ငံလုံးကသတင်းပရိသတ်တွေအားလုံးတို့ကအရေးကြီးတယ်အုပ်ချုပ်သူအစုအဖွဲ့တွေတွေ့လဲအရေးကြီးတယ်ပေါ့နော်ဒါဆိုတော့ဒါကြောင့်မို့သတင်းဝန်ဆောင်မှုကဘယ်ခေတ်ဘယ်အချိန်ခါဘယ်နေရာမှာစုအရေးကြီးနေစေဆက်လက်လည်းအရေးကြီးသွားမယ်ဆိုတော့ဒီနားလည်မှုနဲ့ကျွန်တော်တို့ဒီမီဒီယာလုပ်ငန်းကိုအခက်ခဲကြားနေဆက်သွယ်ရေးသွားလာရေးအခက်ခဲတွေမျိုးစုံကြားနေကျွန်တော်တို့ကဆက်လက်လှုပ်ဆောင်နေတာဖြစ်တယ်ပေါ့နော်လက်ရှိအနေထားအရဥမာရှမ်းပြည်လူထုကနိုင်ငံရေးဆိုတာငါတို့နဲ့မပတ်သက်ဘူးလို့ပြောကြတယ်နော်အမှန်တကယ်ကအခုဖြစ်နေတဲ့နိုင်ငံရေးကစီစေးတက်တာလဲနိုင်ငံရေးလိုမျိုးမူတည်နေတာတွေ့နိုင်တယ်စားစေးတက်တာလဲနိုင်ငံရေးမှာမူတည်လာနေတယ်ဆိုတဲ့ဟာကအထောက်ထားပြလို့အရန်ကောင်းတဲ့အချိန်ပေါ့နော်ကျွန်တော်တို့ကပညာပေးဖို့อ่ะအဲကြောင့်မလို့လူငယ်တွေဒီနိုင်ငံရေးနဲ့အဆက်မပြတ်အောင်နောက်ပြီးတော့မှသတင်းပညာပို့ပြီးတော့မှပြန့်ပွားအောင်ပေါ့နော်လက်ရှိကကျွန်တော်တို့မှာကCJ တွေကိုဆက်တိုက်ကျွန်တော်တို့ပြုစုပြောထောင်နေတယ်အဲလိုမျိုးပြောထောင်လာတော့ဒီအာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့ဆယ်ကြိမ်ထက်မနည်းပဲတစ်ခါ15 ယောက် 15 ယောက်နဲ့ကျွန်တော်တို့ train လုပ်လာတာပေါ့เนาะဒါကြောင့်မလို့ဒီနေ့ထက်မှလည်းဒီចောင်းသား CDM တွေလည်းတော်တော်များများပါဝင်လာတယ်ပါဝင်လာတယ်ဆိုတော့ဒီသတင်းပညာကမပြတ်သွားအောင်ပေါ့เนาะဥမာရှမ်းစကပုံတော့ရှိတယ်ဆူပိတ်တိုင်းဆူလို့လိုက်တန်းပေါ့เนาะကြားမတည်ခင်အစားထိုးမဲ့ကြားရှိရမယ်ဆိုတော့ပုံစံနဲ့ကျွန်တော်တို့ကတော့ဒီလူငယ်တွေကိုပြုစုပြောထောင်တယ်အတိတ်ကခုနကတော့ကျွန်တော်ပြောတယ်လို့ကျွန်တော်တို့တောင်ကြီးမြို့မှာတိုင်းပြည်အခြေအနေကောင်းလာလို့ရှင်ကျွန်တော်တို့တောင်ကြီးမြို့မှာကျွန်တော်တို့မီဒီယာတိုက်ကျွန်တော်တို့ရှမ်းလူထုနဲ့အတူရှိနေတဲ့မီဒီယာတိုက်မီဒီယာကျောင်း research center လေးလာရေးနေရာဒီတမိုင်းကျောင်းဆိုင်ရာအရာရောဗဟုတုတဆိုင်ရာအရာရောရှမ်းပြည်အရေးတွေကိုလေးလာခြင်းနဲ့တူတွေအတွက်ကျွန်တော်တို့လှုပ်ပေးနိုင်အောင်လှုပ်ထားနိုင်အောင်ပေါ့နော်ကျွန်တော်တို့အဆက်မပြတ်မှတ်တမ်းယူနေရခြင်းဖြစ်တယ်ပြုစုနေရခြင်းဖြစ်တယ်နေ့တိုင်းတည်င်းလုပ်နေတဲ့ဟာတွေလည်းအဲ့ဒီအတွက်အကျုံးဝင်အောင်တခါတည်းလုပ်နေတယ်ဆိုတဲ့ဟာပေါ့